အုပ်ချုပ်နေတဲ့ခေါင်းဆောင်တယောက်ကအာနာရှင်ခေါင်းဆောင်ပဲဖြစ်ဖြစ်ဆန်နာသိန်းနာသူပဲဖြစ်ဖြစ်ပြည်သူရွေးထားတဲ့ခေါင်းဆောင်ပဲဖြစ်ဖြစ်သူကဘလောက်လက်တွေနဲ့ကင်းကွာတယ်လဲဆိုတော့အားလုံးပြည်သူတွေကဝေဖန်ပိုင်းစစ်ကြတာဖြစ်ပါတယ်နော်ဝေဖန်ပိုင်းစစ်ခွင့်လည်းပိုင်ခွင့်လည်းရှိပါတယ်ကျွန်တော်တို့ဒေါ်ဆန်းစုကြည်လက်ထက်တော်ဝန်ဆိုရင်ဒေါ်ဆန်းစုကြည်ကတကယ်ပဲလက်တွေနဲ့ကင်းကွာနေသလားတကယ်လူတို့ရဲ့နေထောင်သိသလားဆိုတာမျိုးတွေမိကုံးထုတ်ခဲ့ကြတာမျိုးတွေရှိသလိုမျိုးပေါ့နော်အခုဆက်အနာတိန်းထားတဲ့ဘကြုတ်ကြီးမင်းအောင်လိုင်ကိုလည်းဟလာသူကလက်တွေ့နဲ့တကယ်ကင်းကွာနေရလားတကယ်သူ့ကိုပဲသူ့မှာ information တွေမစုံဘူးလားသူပြောနေတဲ့ဆုံးဖြတ်ချက်တွေ information တွေပုံမှာအခြေခံပြီးဆုံးဖြတ်တာလားတော့သူတော်ရဲဆုံးဖြတ်နေရလားဆိုတာမျိုးတွေရှိတာပေါ့နော်ဒါပေမဲ့လောလောဆယ်အာဏာယူထားတဲ့သူပြောင်းနေတဲ့သူဟာနှင်းစင်သူ report တွေကိုဖတ်နေရတာဖြစ်တယ်အဲ့ report တွေပုံမှာဘူတီးပြီးသူကတုံ့ပြန်နေရတာဖြစ်တယ်ဆိုတော့ तू မသိဘူးဆိုမှဖြစ်နိုင်ဘူး तू ကဘာတွေဖြစ်နေလဲဆိုတာ तू ကသိတယ်ဒါပေမဲ့ तू ပြောကျင်တဲ့ဟာကိုပဲ तू ကတိုင်းပြည်ကိုပြောနေရတာအဲ့ဒါတော့ကျွန်တော်နားလဲပို့လို့တယ်ဆိုတော့တကယ်တကယ်ကျတော့ကျွန်တော်တို့ကဘာတွေဖြစ်နေတာလဲလို့ပြန်ပြောမယ်ဆိုရင်တော့ဒီဘောလုံးပွဲတစ်ခုမှာဘောလုံးမကန်တဲ့သူကဘောလုံးဝင်ကန်တယ်ပြီးတော့ तू ကဘောလုံးနဲ့ကန်တတ်တယ်ကိုယ်လည်းတွင်းနိုင်တယ်လို့ तू ကလူတွေကိုထုတ်ပြီးကြွားသလိုဖြစ်နေတာမျိုးပေါ့တကယ်တကယ်ကြတော့သူကဘောလုံးလည်းမကန်တယ်ဂိုးလည်းမသွင်းနိုင်ဆိုတော့အဲ့ပြဿနာလို့ကျွန်တော်ထင်တယ်အဓိကဒီပြဿနာကတော့စစ်တပ်ကပြဿနာပဲအာဏာသိမ်းစစ်တပ်ကပြဿနာပဲဆိုတော့ဒါကြောင့်လည်းအခုချိန်မှာတက်ထဲမှာအရင်ကအရာရှိကြီးတွေကစအာဏာသိမ်းတော့အရင်တော့ထောက်ခံခဲ့တဲ့သူတွေကစသူတို့ညှီးတွားနေတာကတော့ဒီစစ်တပ်ခေါင်းဆောင်တွေရဲ့ကိုယ်ရည်ကိုယ်သွေးနဲ့အရေးချင်းကိစ္စပဲဖြစ်တယ်လို့ကျွန်တော်ပြောချင်တယ်ဘာကြောင့်လဲဆိုတော့ဗိုလ်ချုပ်ကြီးမင်းအောင်လိုင်ကဒီရဲ့စီစဉ်ဖြစ်တယ်ဘုဂျုံဘူးတန်းရွှေက ODSN ဆိုပြီးကျွန်တော်သိထားကြတယ်ပေါ့နော်အဲ့တော့သူတို့နှစ်ယောက်ကိုပြန်လေ့လာမယ်ဆိုရင်တော့မှသူတို့နှစ်ယောက်ရဲ့အချိန်ကာလအများစုတည်းကတက်သေးမှာပဲသူတို့တွေကဖြတ်တန်းခဲ့တာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့ဘုဂျုံကြီးမင်းအောင်အလိုင်းကိုပြန်ကြည့်မယ်ဆိုရင်ရာထူးတက်တဲ့အချိန်ကစပြီးတော့သူက DSA မှာအကြောင်းအကျဉ်းပြန်ဖြစ်ခဲ့ဘူးတယ် DSA ဆိုတာတကယ်တော့အပြင်လောကနဲ့အလုံးကိုစိမ့်တဲ့နေရာကင်းကွာတဲ့နေရာတစ်ခုဖြစ်တာကိုကျွန်တော်တွေ့ရတယ်သူနောက်ပိုင်းမှာတိုင်မှုဖြစ်တယ်ဒရင်ကတိုင်မှာတိုင်မှုဖြစ်ခဲ့တယ်နောက်ပြီးစီယုံချက်ကိုရောက်တယ်နောက်ပိုင်းကျတော့ကာဝေးသချုပ်ရာတွေကိုသူရခဲ့တယ်ပေါ့လေဆိုတော့ဟိုဒါပေမဲ့ရုရှားမီဒီယာတွေမှာသူအာနာမသိန်းခင်မှာထွက်ပြောတာသူကနိုင်ငံရေးစစ်ရေးနယ်မှာနှစ်ပေါင်း40လောက်အတွေ့အကြုံရှိတယ်လို့ထွက်ပြောတာကိုကျွန်တော်တွေ့ရတယ်ဆိုတော့တကယ်လက်တွေ့မှာအဲ့ဒါမမှန်ဘူးဆိုတော့တွေ့ရတယ်ဒီရင်စင်မှာကြောင်းကြီးလှုပ်ခဲ့ပြီးကြောင်းကြီးအဖြစ်နဲ့အုပ်ချုပ်နိုင်ပေမဲ့ဒါတိုင်းပြည်တပြည်အုပ်ချုပ်နေတယ်လို့ပြောတာမဟုတ်ဘူးဆိုတော့အဲ့ဒီတိုင်းပြည်တပြည်အုပ်ချုပ်တဲ့ကောင်ကဒီတဲ့တိမ်ွင့်နဲ့နဲ့ခက်ခဲရတယ်ရှိတယ်ခုနကကိုကျော်ကပြောသွားလို့ပဲအဲ့ဒါစည်ရည်တစ်ခုလည်းနေမဟုတ်တော့ပဲနဲ့စီးပွားရေးရအောင်ခုနကျွန်တော်တို့တိုင်းပြည်လိုမျိုးမှာတကယ်ခက်ခဲနဲ့နဲ့တိမ်ွင့်တဲ့ငင်းငယ်ကိစ္စတွေပါလာတာတွေ့ရတယ်ဒါတွေကိုဖြေရှင်းတဲ့ကောင်ကအတွေ့အကြုံမရှိတဲ့အရေးချင်းမမီတဲ့ပေပေမီတောင်းမီမီဖြစ်နေတဲ့သူတယောက်ကဒီပြဿနာတော့သူ့မှာဖြေရှင်းနိုင်မှုတော့သူ့မှာခြေလက်အစုံလည်းမရှိဘူးသူ့မှာစဉ်းစားဆုံးဖြတ်နိုင်တဲ့တွေးခေါ်မရှိဘူးမပြည့်ဝဘူးဆိုတော့ကျွန်တော်တို့အဲ့မှာတွေ့ရတာဖြစ်ပါတယ်အဲ့လိုမျိုးအရေးချင်းမပြည့်တဲ့မပြည့်ဝတယ်မပြည့်မီတဲ့ပေးမမီတောင်းမမီဖြစ်တဲ့ဒီရဲ့စင်စင်စစ်ဖို့တယောက်ကတိုင်းပြည်ကိုအုပ်ချုပ်လို့ရလားဆိုတာကိုဟာလာကျွန်တော်တို့ဒီပြည်သူလူထုကြားထဲမှာလည်းဝေဖန်နေတာထောက်ပြနေတာမဟုတ်တော့ဘဲနဲ့ဒီတက်ထဲမှာရောဒီတက်ကနေအငိမ့်စားယူခဲ့တဲ့လူတွေထဲမှာရောဒီကိစ္စနဲ့ပတ်သက် debate တစ်ခုနေနဲ့ကိုဆွေးနွေးနေရတဲ့အနေအထားတစ်ခုဖြစ်တယ်လို့ကျွန်တော်ပြောချင်တာဖြစ်ပါတယ်။ဒါပေမဲ့ဒီ DSA ចောင်းစင်းနေရနေပြီးတော့နိုင်ငံတော်အာဏာယူခဲ့တယ်။အတိုင်းပြည်ကိုထပ်ပြီးအုပ်ချုပ်ဖို့သူတို့ကြိုးစားတယ်။ဒါပေမဲ့ဒီတစ်နှစ်အတွင်းမှာပဲဒီ DSA ရဲ့လက်ထဲမှာအတိုင်းပြည်ရဲ့အခြေအနေကဘလောက်ထိယိုယွင်းသွားခဲ့ပြီလဲဆိုတော့ကျွန်တော်တို့မြင်ရမှာဖြစ်ပါတယ်။ဒါဟာသူတို့ရဲ့အရေးချင်းမဲ့မှုအရေးသွေးမဲ့မှုစေတနာမဲ့မှုစတာတွေအားလုံးပါတဲ့အပြင်ခုနကကျွန်တော်ပြောခဲ့သလိုပဲဘောလုံးမကန်တက်ဘဲနဲ့ဝင်ကန်တဲ့ပြဿနာပေါ့နော်ဒီ uniform width တည်းရဲ့ဒဏ်တွေကိုမြန်မာနိုင်ငံတိုင်းသူပြည်သားတွေအားလုံးခါးစည်းခံခဲ့ရတကယ်တော့ကြားကြပြီဖြစ်ပါတယ်ဒါပေမဲ့ဒီလိုပြောလို့သူတို့တွေကခတ်တုံတုံခတ်အာတွေလို့လည်းကျွန်တော်ယူဆလို့မရဘူးဘာကြောင့်လဲဆိုတော့အရင်တုန်းကရောအာဏာသိမ်းပြီးတဲ့အချိန်ကစပြီးတော့သူတို့ရဲ့မိသားစုဝင်တွေအနီးဆက်တဲ့သူတွေသူတို့နဲ့နီးဆက်တဲ့ခရိုနီတွေအားလုံးကတိုင်းပြည်မှာစီးပွားရေးမဟာဗျူဟာရအရေးကြီးဆုံးsector ၏အရေးကြီးဆုံးနေရာတွေကိုသူတို့ယူထားပြီးသားဖြစ်တယ်ဆိုတာကျွန်တော်မေးလို့မရဘူးဒီလိုအခြေအနေတွေကြောင့်ပဲဟလာဒီမြန်မာပြည်သူလူထုတွေကရောနိုင်ငံတကာကပါအတိမတ်ပြုမှုငွဲချောက်နေတဲ့တန်ဟလာအာဏာသိမ်းစစ်ကောင်စီက
yin san yin jong dwe ni yara phit ba de so di akhu lo phit ni de di lo so ywa ni de kala ma be la di kula tamaga athu re twin mu je myama naingan san ya athu ko sle miss no lin he sa ga yauk shi la ga da phit ba de tu yauk shi la da ne patat pi do le la lu tat tama la di twe sun ni de let ko let swe nout set pi do sit kaun si o di ati mat pyu mu lout pe de so pi do di we ban ni ja da le shi ba de ဒီကိစ္စကလည်းတော်တော်လေးကိုကြည့်ရိုက်သွားတယ်။တရားနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပေါင်းကောင်းဆုံး။မြန်မာပြည်ရဲ့ယူအန်အထူးကိုယ်စားလှယ်တော့တုတ်တန်တစားပြင်ပေါ့နော်။ဒီလိုပဲကျွန်တော်ပြောချင်တယ်။ဆိုတော့အခုနိုလင်းဟေဇယ်အတွက်ဆိုလည်းနိုလင်းဟေဇယ်ဆိုရင်သူတို့တွင်းတူပြီးသားလို့ကျွန်တော်ပြောလို့ရပါတယ်။ဒါပေမဲ့နိုလင်းဟေဇယ်ဘက်ကကျွန်တော်တို့ပြောကြမယ်ဆိုရင်တော့သူဟာဒီပထမဆုံးသူသွားခဲ့တဲ့ခီးစဉ်မှာသူလုံးဆန်ရှိတဲ့ homework တွေကိုသူလုပ်ပြီးသူပြောခဲ့တာမျိုးကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့စစ်ကောင်စီဘက်ကစစ်ကောင်စီလောက်ကဖြစ်နေလို့လုံးနေရတဲ့နိုင်ငံရေးဝန်ကြီးဌာနအနေနဲ့ရောတုံ့ပြန်တဲ့အခါမှာတုံ့ပြန်ချက်တွေကတကယ်ကိုအာတဏမမဆန္ဒကိုတွေ့ရတယ်။ဘာလို့ပြောနေတယ်လဲဆိုတော့တိုင်းပြည်ကိုအုပ်ချုပ်တဲ့အခါမှာဒီစစ်ကောင်စီအနေနဲ့ဂါပိတ်ဝါဒကိုတလန်းမောင်းစနစ်ကိုပဲသွားမင်းဆိုတဲ့ပုံစံမျိုးကိုကျွန်တော်တို့တွေ့ရတာပေါ့နော်။အဲ့တော့ကျွန်တော်တို့ပြောချင်တာကဒီနိုလင်းဟေဇယ်ရဲ့ပြောဆိုချက်တွေနဲ့ပတ်သက်ပြီးတော့စစ်ကောင်စီကဘလို့တုံ့ပြန်တယ်လဲဆိုတော့အဲ့တည်းဝင်ထုတ်ပြန်ချက်ကိုပြန်ကြည့်မယ်ဆိုရင်တေချာပြန်ပြီးလေ့လာမယ်ဆိုရင်ဘာကိုကျွန်တော်သွားမြင်ရတယ်လဲဆိုတော့စစ်ကောင်စီဥက္ကဋ္ဌကိုယ်တိုင်ကတန်တမာရေးရဘာမှနားမလဲဆိုတော့ကျွန်တော်တွေ့နိုင်တယ်ဒါကြောက်စရာကောင်းတယ်ပြီးတော့ဒီသူပြောတဲ့ပြောဆိုချက်တွေနဲ့ပတ်သက်ပြီးတော့လေဒီနိုင်ငံရေးဝန်ကြီးဌာနကသူကပြောဆိုလာတဲ့ထုတ်ပြန်တာကိုလည်းကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့နိုင်ငံရေးဝန်ကြီးဌာနမှာရောဟာလာသူတို့မှလိုက်နာမစီကန်းနေဝင်းကြီးတွေဘာမှမရှိတော့ဘူးဆိုတာကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒါအပြင်ပြန်ခြုံပြီးတုံးတက်မယ်ဆိုရင်အဲ့ဒီနိုလင်းဟေဇယ်ကိုတုံးပြန်တဲ့မြန်မာဘက်ကတုံးပြန်တာကိုချိလိုက်တာနဲ့ကျွန်တော်တို့တွေ့လို့ရတာတော့မြန်မာဟာတကပိတ်ဝါတော်ကျင်သုံးမယ်မိတ်ဆွေအနည်းငယ်နဲ့ပဲသူကရှေ့ဆက်ပြီးဒီလမ်းကိုသူရှောက်ဖို့ချိုးစားမယ်အဲ့လိုရှောက်ဖို့ချိုးစားတဲ့အကြောင်းအရာလဲဘသူတည်တည်ငတိမာပြီးရဆိုတဲ့ပြောဆိုတဲ့သဘောနဲ့သွားတာမျိုးလို့သူကဆုံးဖြတ်ပြီးသားဖြစ်တယ်ဆိုတော့ကျွန်တော်သုံးသပ်လို့ရတယ်။ဘာကြောင့်လဲဆိုတော့သူတို့တွေအာနာကူနာကျွန်တော်တို့ပထမအစွန်းကြီးခဲ့တယ်လို့အာနာယူပြီးသားဖြစ်တယ်။အာနာကိုလည်းဆွတ်လို့ဖို့ထီစင်မရှိဘူး။အဲသူတို့အားလုံးအာနာနဲ့အချိုးစည်းပွားတဲ့ဆက်ပြီးတော့ဒီဘုံမှန်းဆက်ပြီးနေမယ်ဆိုတော့ကျွန်တော်သူတို့ဆွတ်နေတဲ့ဆုံးဖြတ်ပြီးသားဖြစ်တယ်။ဒါပေမဲ့မှားနေတာပါလဲဆိုတော့ဒီစစ်ကောင်စင်းနဲ့ဆက်ပြီးဆွေးနွေးရမယ်။လမ်းစာရှိတယ်သူတို့နဲ့ဆက်ပြီးလက်ဆွဲနှုတ်ဆက်ပြီးစကားပြောကြတယ်ရှိတယ်လို့ပြောနေတဲ့သူတွေတိုက်တွန်းနေတဲ့သူတွေကမားနေရလို့ပဲကျွန်တော်ပြောခြင်းတယ်